မင်္ဂလာပါရှင်11ရက်တန်ရဲ့ဂျွန်လ9ရက်နေ့ညပိုင်းသတင်းထိုင်းထုတ်လင့်တင်ဆက်မှုစီစဉ်စတင်မှာတော့မယ်ဒီနေ့မှာတင်ဆက်ပေးမယ့်သတင်းတွေကတော့58နှစ်မြောက် 7 ဇူလိုင်အောင်မွေးပွဲအခမ်းအနားများကိုကျောင်းသားသမဂ္ဂများဦးဆောင်ပြီးမြို့ကြီးအချို့မှာပြုလုပ်တဲ့သတင်းပြော့ပွဲမြို့နယ်အတွင်းမဟာဒဏ်အားလိုင်းသွယ်တန်းစဉ်ပြုတ်ချမှုကြောင့်တရုတ်နိုင်ငံသား3ဦးသေဆုံးပြီး2ဦးပြင်းထန်စွာဒဏ်ရာရရှိတဲ့သတင်းဗစ်တိုးရီးယားအမှုတရားမျှတမှုရှိစေရေးတောင်ငူမြို့နယ်ပြည်သူအင်အား300ခန့်စုပေါင်းဆန္ဒထုတ်ဖော်တဲ့သတင်းလက်ပုတာမြို့နယ်မှာ42မောင်းတိုက်ခတ်မှုကြောင့်စာတင်ကြောင်တစ်ကြောင်အပါအဝင်နေအိမ်3လုံးခန့်ပြိုကျပျက်စီးတဲ့သတင်းအီရန်ကနျူကလ িয়ার သဘောတူညီချက်မှာအကျုံးဝင်တဲ့ကန့်သတ်ပမာဏထက်ယူရေနီယံတန့်စင်မှုများတိုးမြင့်သွားမယ်လို့ကြေညာတဲ့သတင်းဖလော်ရီဒါရှိကုန်တိုက်တစ်ခုမှာဂတ်စ်ပေါက်ကွဲမှုဖြစ်ပွားခဲ့ရာ22ဦးထဏ်ရာရရှိတဲ့သတင်းနမဲကျော်အင်ဒိုနီးရှားဘေးအန္တရာယ်ကယ်ဆယ်ရေးအရာရှိနူဂရိုဟိုအဆောက်ကင်စာရောဂါဖြစ်ကွဲလွန်တဲ့သတင်းအသေးရဲ့အနာဂတ်စီမံကိန်းများမှာအီဂါဒီနဲ့နိုင်ဂိုလန်တို့နှစ်ဦးလုံးပါဝင်ခြင်းမရှိတော့ဘူးလို့အင်တာမီလန်အားကစားဒါရိုက်တာမာရော့တာအတည်ပြုတဲ့သတင်းချဲစီကွင်းလေလို့လော့ဖ်တက်ချီအသင်းနဲ့ငါးနှစ်စာချုပ်သက်တမ်းတုတ်ခဲ့ပြီးတပတ်လောက်ကပေါင်သက်သိန်းခွဲရရှိမဲ့တဲ့ရင်အစရှိတဲ့သတင်းများတင်ဆက်ပေးတော့မှာပါဥဆုံးအနေနဲ့ပြည်ရင်သတင်းများတင်ဆက်ပေးပါမယ်။58နှစ်မြောက် 7 ဇူလိုင်အောင်မွေးပွဲအခမ်းအနားတွေကိုကျောင်းသားသမဂ္ဂများဦးဆောင်ပြီးမြို့ကြီးအချို့မှာပြုလုပ်တဲ့သတင်းကိုတင်ဆက်ပေးပါမယ်။ဒီကနေ့မှာကြာရောက်တဲ့58နှစ်မြောက် 7 ဇူလိုင်အောင်မွေးပွဲအခမ်းအနားတွေကိုရန်ကုန်နဲ့မန္တလေးမြို့များအပါအဝင်မြို့ကြီးအချို့မှာကျောင်းသားသမဂ္ဂများကဦးဆောင်ကျင်းပခဲ့ကြပါရယ်။ရန်ကုန်မြို့မှာတော့ရန်ကုန်တက္ကသိုလ်ကျောင်းသားသမဂ္ဂမြက်ခင်းပြည်မှာ7 July အောင်မေ့ပွဲအခမ်းအနားပြုလုပ်ခဲ့တာဖြစ်ပါတယ်။အဲ့ဒီအောင်မေ့ပွဲအခမ်းအနားကိုဗမာနိုင်ငံလုံးဆိုင်ရာကျောင်းသားသမဂ္ဂများအဖွဲ့ချုပ်ကဦးဆောင်ပြုလုပ်ခဲ့ပြီးဘာကတကျောင်းသားတွေအခြေခံပညာကျောင်းသားများသမဂ္ဂကကျောင်းသားတွေမြို့ဆက်အသီးသီးကကျောင်းသားဟောင်းတွေနိုင်ငံရေးတက်ကြွလှုပ်ရှားသူတွေတက်ရောက်ခဲ့ပါတယ်။အခမ်းအနားမှာတော့ကြာဆုံးခဲ့တဲ့ကျောင်းသားတွေကိုလွမ်းသူပန်းခွေချအလေးပြုတာ58နှစ်မြောက် 7 July အောင်မေ့ပွဲအခမ်းအနားအတွက်ထုတ်ပြန်ချက်အသီးသီးကိုဖတ်ကြတာမျိုးဆက်အသီးသီးကကျောင်းသားဟောင်းတွေကအမတ်တရအောင်မေ့ပွဲစကားပြောကြတာတွေပြုလုပ်ခဲ့ပါတယ်မန္တလေးမြို့မှာတော့58နှစ်မြောက် 7 July အောင်မေ့ပွဲအထိမ်းအမှတ်အခမ်းအနားကိုဇူလိုင်လ9ရက်နေ့မနက်10:00ကမန္တလေးမြို့မှာရှိရတနာဘုံတက္ကသိုလ်အတွင်းဗရောင်းလမ်းမှာကျင်းပပြုလုပ်ခဲ့ပြီးရတနာဘုံတက္ကသိုလ်ကျောင်းသားများတမကဘာကတာများအဖွဲ့ချုပ်ကကျောင်းသားတွေနဲ့တခြားကျောင်းသားကျောင်းသူတွေတက်ရောက်ခဲ့ပါတယ်။အခမ်းအနားမှာရေခင်းကာလအတွင်းကြာဆုံးခဲ့ကြတဲ့ကျောင်းသားတွေကိုအလေးပြုတာ၊ဝန်ထမ်းချင်းအထိမ်းအမှတ်1မိနစ်ညင်သက်တာ၊ဘာကတာအလံကိုအလေးပြုတာ1962ခုနှစ်ဇူလိုင်လ9ရက်နေ့ကဖြစ်ပွားခဲ့တဲ့ရန်ကုန်တက္ကသိုလ်အတွင်းမှာရှိတဲ့ဘာကတာအဆောက်အုံကိုဒိုင်နမိုက်နဲ့ဖြိုခွင်းဖျက်ဆီးခဲ့ပြီးကျောင်းသားတွေကိုဗိုလ်နေဝင်အစိုးရကပြစ်ခတ်တပ်ဖြတ်မှုတွေကိုဟောပြောတာတွေပြုလုပ်တာ၊ခပြယူဆိုတာတွေပြုလုပ်ခဲ့ပါတယ်အဲကျွန်တော်တို့ဒီနေ့ဒီပုနေပွဲပေါ့နော်ဒီ7 July နေ့အခမ်းအနားဘာလို့လုပ်ဖြစ်ရပေါ့ဒီခုချိန်မှာ7 July ဒီ58နှစ်မြောက်ပြည့်မြောက်ခဲ့ပြီဒီ9/60ပေါ့အဲ့ဒီတော့ကဒီကျောင်းသားတွေရဲ့တွေးမြေကြခဲ့တယ်လို့ဒီကျွန်တော်တို့ရဲ့ဒီကျောင်းသားတွေအဓိကနေရာစူးစိရရဲ့ဖြစ်တဲ့ဒီကျောင်းသားသမဂ္ဂအစအဦးရဒီအာနာရှင်ပေါ့အစအာနာရှင်နေရာစတင်ပြီးတော့စတင်ဖြိုးခဲ့တယ်မြမာပြည်ရဲ့ဒီတမိုင်းမှာလဲပေါ့ဒီကျောင်းသားတွေးမြေကြဒါအကြီးမားဆုံးပါပဲအဲ့ဒီတော့ကျွန်တော်တို့ကနေပြီးတော့ဒီမတမ်းပေါ့ဗျာဒါဘယ်တော့မှမမေးဘူးဆိုတာသိအောင်လို့ကျွန်တော်ဒီ58နှစ်မြောက်ဒီ7 July နေ့အခမ်းအနားကိုကျင်းပတာဖြစ်ပါရဲ့ခင်ဗျာတနင်္သာရီတိုင်းတဝင်းမြို့မှာတော့58နှစ်မြောက် 7 July 1 day ကြေကွဲပွဲရာအထိမ်းအမှတ်အခမ်းအနားကိုဇူလိုင်လ9ရက်နေ့မနက်ပိုင်းကတဝင်းမြို့တော်ခမ်းမမှာပြုလုပ်ခဲ့ပြီးတဝင်းခရိုင်အတွင်းမှာရှိတဲ့ကျောင်းသားဟောင်းတွေကျောင်းသားတွေဒေသခံအရက်ဖတ်လူမှုအဖွဲ့အစည်းတွေတက်ရောက်ခဲ့ပါတယ်အခမ်းအနားမစတင်မီတန်ဃာတော်တွေကိုအာယုံစွန်းဆက်ကက်လူရန်ခဲ့ပြီးကြာဆုံးခဲ့တဲ့ကျောင်းသားတွေကိုအမြောက်ဝေခဲ့ပြီးတဲ့နောက်ကျောင်းသားသမဂ္ဂအလံတော်နဲ့1962ခုနှစ်ဇူလိုင်လ9ရက်နေ့မှာကြာဆုံးသွားတဲ့ကျောင်းသားအာဇာနည်တွေကိုအလေးပြုတာတဝဲခရိုင်ကျောင်းသားများသမဂ္ဂအဖွဲ့က7 July အမှတ်တရတချင်းကိုတည်ဆူတာကိုကိုကျွန်းပြန်နိုင်ငံရေးအကျဉ်းသားဟောင်းဖိုးလိုင်တင်ကအမှတ်တရစကားပြောကြားတာတွေပြုလုပ်ခဲ့ပါတယ်။တဝဲခရိုင်ကျောင်းသားများသမဂ္ဂအနေနဲ့စတင်ဖွဲ့စည်းခဲ့တဲ့2012ခုနှစ်ကစတင်ပြီး7 July အထိမ်းအမှတ်ပွဲကိုနှစ်ဆင်ကျင်းပခဲ့ပြီးပြီးခဲ့တဲ့2016ခုနှစ်ကတဝဲမြို့တော်ခမ်းမမှာပထမဆုံးအကြိမ်ကျင်းပခွင့်ရခဲ့တာဖြစ်ကအခုအကြိမ်ကတော့ဒုတိယအကြိမ်မြောက်အဖြစ်ကျင်းပခွင့်ရခဲ့တာဖြစ်တယ်လို့သိရပါတယ်။ကရားပြည်နယ်ကျောင်းသားသမဂ္ဂကဦးဆောင်ကျင်းပတဲ့7 July အောင်မေ့ပွဲအခမ်းအနားကိုတော့ဇူလိုင်လ9ရက်နေ့ကလိုက်ကော်မြို့ကီနီပြည်လူငယ်များသမဂ္ဂရုံမှာကျင်းပခဲ့ပါတယ်။အခမ်းအနားကိုပြည်နယ်အစိုးရကနိုင်လွန်းလုံပုံမှန်နဲ့တရားစွဲဆိုထားတဲ့အတွက်လိုက်ကော်အချင်းထောင်မှာတရားရင်ဆိုင်နေတဲ့ကျောင်းသားသမဂ္ဂဥက္ကဋ္ဌခွန်မျိုးလိုင်ဝင်းနဲ့ကီနီလူငယ်တွေကတဝင်လွှာပေးပို့တာကိုသမဂ္ဂဥက္ကဋ္ဌဟောင်းခွန်ရဲမင်းကျော်ကဖတ်ကြားခဲ့ပါတယ်။
ကျောင်းသားတမကမှာ7 July စိတ်တနေ့တောင်းနေတဲ့တမကဖြစ်ပြီးအဖိနှိတ်ခံကျောင်းသားလူငယ်တွေအဖိနှိတ်ခံလူထုတွေအဖိနှိတ်ခံတောင်သူတွေအတွက်ရည်တည်သွားမယ်လို့ခွန်ရဲမင်းကျော်ကပြောပါရယ်7 July အခမ်းအနားကိုအရင်ကကျောင်းသားရုံးမှာနှစ်ဆင်ကျင်းပပေးမယ်အခုနှစ်အတွင်းဖိအားတချို့ကြောင့်အင်ရှင်ကဆက်လက်ငားရမ်းခြင်းမရှိတော့လို့ကင်းနီပြည်လူငယ်များတမကရုံးမှာကျင်းပရတာဖြစ်တယ်လို့သိရပါရယ်အခမ်းအနားကိုကြားပြည်နယ်ကျောင်းသားတမကအဖွဲ့ဝင်တွေကျောင်းသားဟောင်းကြီးတွေအရက်ဖက်အဖွဲ့ဝင်တွေလူငယ်တွေတက်ရောက်ခဲ့ကြတယ်လို့သိရပါရယ်ပြောပွဲမြို့နယ်အတွင်းမဟာတအားလိုင်းသွေတန်းစဉ်ပြုတ်ချမှုကြောင့်တရုတ်နိုင်ငံသား3ဦးတေဆုံးပြီး2ဦးပြင်းထန်စွာဒဏ်ရာရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။ပြောပွဲမြို့နယ်ရန်ကုန်မန္တလေးလက်ဟောင်းမိုင်းတိုင်အမှန်269မိုင်6ဖလုံးကျော်အနီးမှာ900 kV မဟာတအားလိုင်းကျိုးဆွဲလုပ်ငန်းလုပ်ကိုင်စဉ်ပြုတ်ချမှုကြောင့်တရုတ်နိုင်ငံသား3ဦးတေဆုံးကတရုတ်နိုင်ငံသား2ဦးလည်းပြင်းထန်စွာဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဇူလိုင်လ6ရက်နေ့ညနေပိုင်းကရမဲသိန်းခရိုင်ပျော်ဝဲမြို့နယ်အတွင်းမှာရှိတဲ့ရန်ကုန်မန္တလေးလမ်းဟောင်းမိုင်တိုင်အမှတ်269မိုင်6ဖာလုံးကျော်ခန့်ရဲ့အနောက်ဘက်တမိုင်ကန့်အကွာမှာ900 kV မဟာဓာတ်လိုင်းကျိုးဆွဲလုပ်ငန်းလုပ်ကိုင်နေစဉ်ပြုတ်ကျတဲ့အတွက်တရုတ်နိုင်ငံသား2ဦးအခင်းဖြစ်နေရာမှာပဲသေဆုံးခဲ့ကတခြားတရုတ်နိုင်ငံသား2ဦးကတော့မေတီလာခရိုင်ပြည်သူစေယုံကြီးကိုပို့ဆောင်စဉ်သေဆုံးခဲ့တာဖြစ်တယ်လို့သိရပါတယ်။သူတို့တွေကကြံတဲ့တရုတ်နိုင်ငံသား2ဦးကတော့ဒဏ်ရာတွေရရှိခဲ့တဲ့အတွက်မေတီလာခရိုင်ပြည်သူစေယုံကြီးကိုတင်ပို့ခဲ့ပြီးအဲဒီကနေတဆင့်မန္တလေးပြည်သူစေယုံကြီးကိုလွှဲပြောင်းကူတာနေရတယ်လို့သိရပါတယ်။မေတီလာကနေမန္တလေးပို့တာအဟွာကနေပြီးတော့ဖြစ်တဲ့နေရာ296 269 6ဘလုံးကဟိုတော်ပဲပြောရဲတမိုင်ဝင်ရတယ်အဲ့ဒါအောင်ဆန်းတဲလာတာအောင်ဆန်းတဲလာတာကဟိုအလောင်းနှလုံးတဲလာတာပေါ့နော်သိတာတယ်ကျွန်တော်ဥစ္စာကတော့ဘယ်သိနေတဲလာလို့မသိမေတီလာပြည်သူစေယုံကနေပြီးတော့အဲ့မန်းလေးကိုပေါ့ဘာလို့ဘာလို့တဲပြအောင်ဆိုတော့ကျတော့အဲ့ဒီခုနပြောတဲ့ဟိုလူနာဒဏ်ရာတဲ့လူနာကအစောပိုင်းတစ်ခွတည်းရောက်ပေါ့နော်နေလေကင်းသွားတာပေါ့အဲဒဏ်ရာတဲ့လူနာတည်းရောက်ညကြမှာအဲဟွာလောက်ကြမှာ9နာရီခွဲလောက်ကြမှာဟွာပြူတာသူတေးတဲ့၃လောင်းပေါ့နော်ဟုတ်ကဲ့တရမှုနဲ့ပတ်သက်ပြီးပျော်ဝယ်မှုနဲ့ညောင်ကုန်းရဲစခန်းကတင်မှုတည်ခင်ဖွင့်လက်ထားကဓမ္မရာတိုင်းတည်ဆုံခြင်းဟုမဟုတ်စစ်ဆေးဆောင်ရွက်နေရလို့သိရပါဗျ Victoria အမှုတရားမျှတမှုရှိစေရေးတောင်ကုန်းမြို့နယ်ပြည်သူအင်အား300ခန့်စုပေါင်းဆန္ဒထုတ်ဖော်တဲ့သတင်းကိုတင်ဆက်ပေးပါမယ်။နေပြည်တော်ရှိ Winston Hay ပုဂ္ဂလိကမူကြိုးကြောင့်မှာတက်ရောက်နေတဲ့ Victoria လို့အမည်ဝတ်ပေးထားတဲ့အသက်3နှစ်အရွယ်မိန်းကလေးငယ်တဦးမဖွဲမရပြုလုပ်ခံရတာနဲ့ပတ်သက်ပြီးတရားမျှတမှုရှိစေရေးအတွက်တောင်ကုန်းမြို့မှာဇူလိုင်လ9ရက်နေ့ကမြို့ခံပြည်သူအင်အား300ခန့်ပူးပေါင်းပါဝင်ဆန္ဒထုတ်ဖော်ခဲ့ကြပါတယ်။မော်တယ်12နာရီအချိန်ခန့်ကတောင်ကုန်းမြို့သမိုင်းဝင်ရွှေစံတော်ဖခင်ကြီးအရှိတ်မုတ်ကစတင်က V9 ဆိုင်ပုတ်တွေကင်ဆောင်ပြီးကျွေးကြော်တန်တွေကျွေးကြော်အော်ဟစ်ဆန္ဒထုတ်ဖော်ခဲ့တာဖြစ်ခါခွင့်ပြုမိတ်ရယူဆောင်ရွက်ခဲ့တာဖြစ်တယ်လို့သိရပါတယ်ဒီဗီဒီယိုရမျိုးပေါ်နေလို့ပြတာပေါ့နော်ဒီလိုကြောင့်ဒါပေမဲ့ဒီလိုကလေးမျိုးတွေကျွန်တော်တို့မှာဒီမှာဆရာကြီးရှိတယ်ဟုတ်ဟုတ်လက်ရှိကျွန်တော်တောင်းကြတဲ့အကြောင်းပါဆိုရင်တော့လောက်ရှိအကြောင်းပါအကြောင်းအုပ်စုပြင်းပေါ့နော်အဲ့ကျတော့အဲ့ကလေးတွေကျွန်တော်အမှုကြီးပြောက်ပေါ့ဟောအဲ့ကျတော့အဓိကကျွန်တော်တို့လိုချင်တာဒီတောင်းချီလူတွေနဲ့ရှင်းရတယ်ဒီကနေ့မှာကျူးလွန်တဲ့ဒီကဒီလိုက်စံပြနေနေပြီးလိုက်ကျွန်တော်တော့ကျူးလွန်မယ်ကထပ်မကျူးတော့ကျွန်တော်တောင်းဆိုဆန္ဒထုတ်ဖော်ပွဲမှာပူးပေါင်းပါဝင်သူတောင်ကုန်းမြို့အမှတ်3ရပ်ကွက်ငါးလမ်းမှာနေထိုင်တဲ့မနှင်းနှင်းဝေကအခုလိုပြောပါရယ်တိုင်းလူတွေရဲမယ်ဆိုတဲ့အားနဲ့ပြည်သူတွေအားလုံးပါဝင်သေးပါတယ်ဒီအမှုကရွှေကိုရွှေရမယ်အစ်စ်မဲ့ပေါ်ပေါ်ပါမယ်ကျမတို့မိခင်နေရာမှာဝင်ပြီးတော့အကုန်လုံးပြည်သူတွေအစားထိုးကြည့်လိုက်ပါသမီးတွေဆိုဒါစိတ်လေးနဲ့အခုကျမသူ့ကိုစားကျမကနေရှင်လိုပဲအခုပြောနေတော့ကျမအသားရစက်တော်မခံနိုင်ဘူးဆန္ဒထုတ်ဖော်ပွဲမှာတောင်ကုန်းမြို့ပေါ်မှာရှိတဲ့ရက်ကွက်ပေါင်းစုံကပြည်သူတွေ၊ကျောင်းသားကျောင်းသူတွေ၊ဆရာဆရာမတွေ၊လူမှုရေးအသင်းအဖွဲ့တွေ၊နိုင်ရေးကူညီမှုနဲ့ပရဟိတအသင်းအဖွဲ့တွေကပြည်သူတွေ၊နိုင်ငံရေးတက်ကြွလှုပ်ရှားသူတချို့စုပေါင်းပါဝင်ခဲ့ကမြို့ကပြည်သူတချို့ကလည်းဆန္ဒထုတ်ဖော်ရလမ်းတွေမှာစောင့်ကြည့်ဝင်းရံအားပေးတာ၊မော်တော်ယာဉ်တွေဆိုင်ကယ်တွေနဲ့လိုက်ပါပြီးဝင်းရံအားပေးတာတွေပူးပေါင်းပါဝင်ခဲ့တယ်လို့သိရပါဗျ။တောင်ကုန်းမြို့မဟာကိုပိုင်ကျောင်းကတာဝန်ခံဆရာကိုသူရင်ကလည်းဆန္ဒထုတ်ဖော်ပွဲမှာပါဝင်ရတာနဲ့ပတ်သက်ပြီးအခုလိုပြောပါရယ်ကျွန်တော်လည်းတမိမွေးထားတဲ့လူတယောက်ဖြစ်တဲ့အတွက်ကြောင့်လို့ခုနေပြည်တော်ကဗစ်တိုးရီယာဖြစ်တဲ့ကိစ္စမျိုးကိုကျွန်တော်ကလုံးဝလက်မခံဘူး။နောက်တစ်ခုကအာနာရဲ့ငွေရဲ့ပါဝါရဲ့ဖြစ်ဒီလိုလုံးလို့ရတယ်ဆိုတော့လည်းကျွန်တော်တို့ပြည်သူတွေနဲ့လုံးဝလက်မခံဘူး။ဒါကြောင့်မလို့
ကျွန်တော်ဒီမိုကရေစီစနစ်မှာကျွန်တော်တို့ကတရားဥပဒေစိုးမှာတရားဥပဒေစိုးမှုတွေကိုကျွန်တော်တို့ကရဲလို့เนาะကျွန်တော်တို့ကတရားသူကြီးကို CID လို့ဒါတွေကိုအားကိုးတယ်ဒါတွေကအခုလိုမျိုးပေါ့နော်ဒီလိုမျိုးတရားမျှတမှုမဟုတ်ဘဲနဲ့ဒီဟာတွေအကုန်လုံးဖုံးဝယ်ပြီးတော့တရားခံအမှောင်မဖောက်ထုတ်တဲ့အတိုင်းဝိုင်းတစ်ခုဖြစ်နေတဲ့အတွက်ကြောင့်မလို့ကျွန်တော်တို့ကတော့လုံးဝလက်မခံဘူးပြောတာဗီတိုရီယာကိစ္စလိုမျိုးလည်းမြန်မာတိုင်းနိုင်ငံလုံးမှာဖြစ်နေရအများကြီးရှိတယ်ဒါကြောင့်မလို့ဒီကိစ္စတွေကိုအမှုမှန်ကိုရအောင်ဖောက်ထုတ်ပေးပါနော်နေပြည်တော်ကဗီတိုရီယာကိစ္စကိုလည်းအမှုမှန်တရားခံမှုအမှန်ကိုရအောင်ဖော်ထုတ်ပေးပါဒါကျွန်တော်တို့ပြည်သူတွေပြည်သူတွေကိုအားရတယ်လို့တော့လုံးဝမထင်နဲ့ပြည်သူတွေတယောက်မှမအားဘူးပြည်သူတွေအကုန်လုံးကသူတို့တဲ့အကုန်လုံးလဲတယ်နော်ဒါကြောင့်မလို့ပြည်သူတွေကိုအားရတယ်လို့လုံးဝမထင်ပါနဲ့လို့ကျွန်တော်ဒီနေရာနေပြောချင်တယ်ဒေါ်ရေးဒေါ်ရေးစနထုတ်ဖို့ကြသူတွေဟာတောင်ကုန်မြို့ရင်းလမ်းတွေဖြစ်တဲ့ဇေးလန်၊ကုန်သေးကြီးလန်၊ဘုံမူဖိုးကွန်းလမ်းတွေကိုဝင်ရောက်စနထုတ်ဖို့ခဲ့ပြီးမိုးလဲတနားရီကမှာတောင်ကုန်မြို့အရှိတ်မုတ်ဦးအနီးမင်းကြီးညိုရုတ်ထုရှိကိုရောက်ရှိပြီးကျွေးကြော်တန်းတွေတန်ပြိုင်အော်ဟစ်ကစနထုတ်ဖို့ဝဲကိုရုတ်သိမ်းခဲ့တယ်လို့သိရပါဗျ။ဗစ်တိုးရီးယားအမှုနဲ့ပတ်သက်လို့ရဲတပ်ဖွဲ့ထံကနေ CID ကလွှဲပြောင်းစစ်ဆေးခဲ့ပြီးတလနီပါအကြာဇူလိုင်လ၄ရက်နေ့မှာတော့တရက်ခန့်ဟာမူလကခေါ်ယူစစ်ဆေးခဲ့ပြီးပြန်လွှတ်ပေးခဲ့တဲ့မူချိုချောင်းကြီးကျက်ရင်မှုရဲ့ရှင်မောင်အောင်ကျော်မျိုးခေါ်အောင်ကြီးဖြစ်တယ်လို့ဆိုကောပုံမှန်386နဲ့ဒက္ခိဏခရိုင်တရားရုံးမှာတရားစွဲဆိုတင်ပို့ခဲ့ပါတယ်။ဒါပေမဲ့ဒါဟာတရက်ခန့်အစစ်မှန်မဟုတ်ဘဲအစားထိုးခံရတာသာဖြစ်နိုင်နေဆိုပြီးဥပဒေအရအမှတ်တရားပေါ်လွင်အောင်ဖော်ထုတ်ပေးဖို့ဆန္ဒထုတ်ဖို့တောင်းဆိုမှုတွေပြုလုပ်နေတယ်လို့လူမှုကွန်ရက်စာမျက်နှာတွေမှာလည်း Justice for Victoria ဆိုတဲ့လှုပ်ရှားမှုနဲ့တောင်းဆိုမှုတွေရှိနေတာဖြစ်ပါတယ်လပ်ပတာမျိုးနယ်မှာ42မောင်းတိုက်ခတ်မှုကြောင့်စာတင်ကြောင်တချောင်းအပါအဝင်နေအိမ်3လုံးခန့်ပြိုကျပျက်စီးတဲ့တရင်တင်ဆက်ပေးပါမယ်။လပ်ပတာမျိုးနယ်မောင်းတီကျေးရွာအုပ်စုကျွန်းကလေးရွာမှာဒီကနေ့ဇွန်လ9ရက်နေ့မနက်9နာရီခန့်က42မောင်းတိုက်ခတ်မှုကြောင့်အခြေခံပညာမူလရန်ခွဲစာတင်ကြောင်တချောင်းအပါအဝင်နေအိမ်3လုံးခန့်ပြိုကျပျက်စီးခဲ့တယ်လို့သိရပါတယ်။လေပြင်းတိုက်ခတ်မှုကြောင့်ကျောင်းသားကျောင်းသူ25ဦးတက်ရောက်ပညာသင်ကြားနေတဲ့ကျွန်းကလေးကျေးရွာအခြေခံပညာမူလာတန်းကျောင်းခွဲကျောင်းဆောင်မှာလုံးဝပျက်စီးသွားခဲ့ပြီးစာသင်ကျောင်းပျက်စီးမှုကြောင့်ကလေးငယ်တွေထိခိုက်မှုတော့မရှိခဲ့ဘူးလို့ကျွန်းကလေးကျေးရွာအခြေခံပညာမူလာတန်းကျောင်းခွဲတာဝန်ခံဖြစ်သူလက်ပုတ်တာမြို့နယ်အုပ်စု38ကျောင်းအိုင်ကျေးရွာအခြေခံပညာမူလာတန်းလွန်ကျောင်းကဆရာမကြီးဒေါ်ခင်ထေးကပြောပါရစေ။မနက်ပိုင်း 9:30 လောက်မှာဟိုအပေါ်42မောင်းတိုက်ပြီးတော့အဲအကြောင်းလေးပေး60 30 18ပေးပေါ့အဲအကြောင်းလေးပေါ့နော်မာခွဲအကြောင်းလေးအဲမာခွဲအကြောင်းလေးကိုမှလေးကြတဲ့ခါပြိုကျသွားတာပေါ့အာပြိုကျသွားတဲ့ဆိုအကြောင်းကော်မတီတွေကကျမစီကိုဟိုဖုံးဆက်ပြောလို့ပေါ့အုပ်စုမှုကိုတည်င်းပို့ရဲဆိုကျမကလည်းသစင်မြို့နယ်ပညာရေးမှုရုံးကိုတည်င်းပို့ပါတယ်ပို့ပြီးတော့ဒီနေ့ပညာရေးဝန်ကြီးဌာနဟိုပညာရေးကဟိုဘာလဲဝန်ကြီးစီလာမယ်ဆိုတော့ကျမသွားစောင့်နေပါတယ်အဲ9နိုင်ပွဲလောက်9နိုင်ပွဲထွက်သွားတော့ဟိုအစနာကြီးကြော်ကြော်လောက်မှာဝင်ကြည့်ရောက်လာပြီးတော့ဝင်ကြည့်ပါဘေးနားမှာအိမ်လေးတစ်လုံးရှိတယ်သမိုးပေါ်ဟိုဟာပေါ်ဒနိကာနာတဲ့အိမ်လေးတစ်လုံးရှိပါတယ်အဲ့ဒီအိမ်လေးမှာမနက်ဖြန်ကျလို့ရှိရင်စာသင်ဖို့စစ်စင်ထားပါလက်ပုတ်တာမျိုးနဲ့အတွင်းအခုနှစ်မိုးဥရာသည့်အစာပိုင်းကစတင်ကလေပြင်းတိုက်ခတ်မှုတွေမကြာခဏဖြစ်ပွားနေပြီးဇွန်လနောက်ပိုင်းကလည်းလေပြင်းတိုက်ခတ်မှုကြောင့်စာသင်ကျောင်းတစ်ကျောင်းအမိုးလံပျက်စီးခဲ့တယ်လို့သိရပါတယ်ဆလပီနိုင်ငံတကာသတင်းများတင်ဆက်ပေးပါမယ်။အီရန်ကနျူကလ িয়ার သဘောတူညီချက်မှာအကျုံးဝင်တဲ့ကန့်သတ်ပမာဏထက်ယူရေနီယံတန့်စင်မှုများတိုးမြင့်သွားမယ်လို့ကြေညာတဲ့သတင်းကိုတင်ဆက်ပေးပါမယ်။2015နျူကလ িয়ার သဘောတူညီချက်ကိုမလိုက်နာတော့တဲ့အနေနဲ့ယူရေနီယံတန့်စင်မှုတွေကိုတိုးမြင့်သွားမယ်လို့အီရန်ဘက်ကဇွန်လ9ရက်မှာကြေညာလိုက်ပါတယ်။အီရန်ကသဘောတူညီချက်ကိုဆက်လက်ထိန်းသိမ်းခြင်းမိမယ်။ဥရောပနိုင်ငံတွေကသူတို့ရဲ့ဂတိကဝတ်ကိုမဆောင်ထိန်းနိုင်ဘူးလို့လည်းအီရန်ဒုတိယနိုင်ငံသားရေးဝန်ကြီးအာဘတ်အရက်ရှီကပြောပါရယ်။အမေရိကန်ဟာ2018ခုနှစ်မှာ၎င်းသဘောတူညီချက်ကနေတစ်ဖက်သက်နှုတ်ထွက်လိုက်ပြီးအီရန်ကိုပိတ်ဆို့မှုတွေပြန်လည်ချမှတ်ခဲ့ကာအမေရိကန်နှုတ်ထွက်မှုတစ်နှစ်ပြည့်တဲ့မေလ10ရက်နေ့မှာအီရန်နိုင်ငံကသဘောတူညီချက်မှာပါဝင်လက်မှတ်ရေးထိုးထားတဲ့တရုတ်၊ပြင်သစ်၊ဂျာမနီ၊ရုရှားနဲ့ဗြိတိန်နိုင်ငံတို့ကိုအမေရိကန်ပိတ်ဆို့မှုကနေအီရန်ကိုဝိုင်းဝန်းကောက်ခွဲပေးဖို့ရပ်ပေါင်း60အချိန်ပေးခဲ့ပါတယ်။အဲ့ဒါနဲ့ပတ်သက်လို့ဇူလိုင်လ9ရက်နေ့သတင်းစာရှင်းလင်းပွဲမှာဒုတိယနိုင်ငံသားရေးဝန်ကြီးမစ္စတာအရက်ရှီကသူတို့ပေးထားတဲ့အချိန်ပြည့်တာနဲ့နိုင်ပိုင်းအတွင်းအီရန်ကသဘောတူညီချက်အရခွင့်ပြုထားတဲ့ယူရေနီယံတန့်စင်မှု 3.69 ရာခိုင်နှုန်းထက်တန့်စင်မှုတွေတိုးလှုပ်သွားမယ်လို့ပြောခဲ့ပါတယ်။
အရာဟာဘူရှာနျူကလ িয়ার ဆွမ်းရည်စက်ရုံအတွက်လောက်စားဖြစ်ပြီးပနမဘလောက်တိုးလာမလဲမသိကြသေးပေမယ့်အီရန်ဘာသာရေးခေါင်းဆောင်အယာတိုလာအလီခါမီနီရဲ့ထိတ်တန့်အကြံပေးပြောဝန်အရ900ခန့်နှုန်းလောက်အထိဖြစ်နိုင်တယ်လို့သိရပါဗျ။ဆက်လက်ပြီးအီရန်ဒုတိယနိုင်ငံခြားရေးဝန်ကြီးရဲ့သတိပေးမှုထဲမှာ2015နျူကလ িয়ার သဘောတူညီချက်ပါနိုင်ငံတွေကအမေရိကန်ပေးဆမှုကနေအီရန်ကိုမကာကွယ်ပေးဘူးဆိုရင်အီရန်ဘက်ကလည်းရက်60စီတိုင်းသဘောတူညီချက်ပါခရီးကဝတ်တွေလိုက်နာမှုကိုလျှော့သွားမှာဖြစ်ပါတယ်။ဒါပေမဲ့တန်တမန်တကားကိုတော့အီရန်ဘက်ကဆက်ဖွင့်သွားမယ်လို့သိရပါဗျ။ပြင်သစ်သမ္မတမက်ခရွန်ကနျူကလ িয়ার သဘောတူညီချက်ပြပြသွားခဲ့ရင်ဖြစ်လာမယ့်နောက်ဆက်တွဲတွေနဲ့ပတ်သက်ပြီးသူ့ရဲ့ပူပန်မှုကိုအီရန်သမ္မတဟက်ဆန်ရူဟာနီနဲ့ဖုန်းထဲမှာပြောခဲ့ပြီးနောက်တနေ့မှာပဲအီရန်ရဲ့အခုနောက်ဆုံးကြေညာချက်ပေါ်ထွက်လာတာဖြစ်ပါတယ်။ဖလော်ရီဒါရှိကုန်းတိုက်တစ်ခုမှာဂတ်စ်ပေါက်ကွဲမှုဖြစ်ပွားခဲ့ရာ22ဦးဒဏ်ရာရရှိတဲ့သတင်းကိုတင်ဆက်ပေးပါမယ်။အမေရိကန်ပြည်ထောင်စုဖလော်ရီဒါပြည်နယ်ကကုန်းတိုက်တစ်ခုမှာဇွန်လ6ရက်နေ့ကဂတ်စ်ရိုစိမ့်မှုကြောင့်လို့ယူဆရတဲ့အင်အားပြင်းပေါက်ကွဲမှုကြီးတစ်ရပ်ဖြစ်ပွားခဲ့ရာလူ22ဦးဒဏ်ရာရရှိခဲ့ပါတယ်။မိုင်ယာမီမြို့ရဲ့မြောက်ဖက်မိုင်30ခန့်အကွာ Plantation မြို့မှာရှိတဲ့ Fountain Plaza ကုန်တိုက်မှာဖြစ်ပွားခဲ့တာဖြစ်ပြီးပောက်ကွဲမှုအချိန်ကြောင့်အကျိုးအပဲ့အပြက်အစီတွေဟာကားပါကင်အနှံ့လွင့်ဆင်သွားခဲ့ပြီး LA Fitness အားကစားရုံမော်တော်ကားတွေနဲ့အနီးကအဆောက်အုံတွေကိုပျက်စီးစေခဲ့ပါတယ်။မိသက်တပ်ဖွဲ့ရဲ့ဒုတိယအကြီးအကဲ Joel Gordon အဆိုအရဒဏ်ရာရသူတွေထဲမှာ2ဦးကဒဏ်ရာပြင်းထန်ပြီး2ဦးကတော့အသက်အန္တရာယ်ဆိုးရိမ်ပွဲရှိတယ်လို့သတင်းထောက်တွေကိုပြောပါရယ်။ဖြစ်စဉ်ကို Gas ပောက်ကွဲမှုလို့မိသက်ဌာနကခေါ်ဆိုခဲ့ပြီးအပြက်အစီးတွေထဲမှာကျိုးပေါက်နေတဲ့ Gas line တွေတွေ့တယ်လို့ Mr. Gordon ကပြောပါရယ်။ဒါပေမဲ့ပောက်ကွဲမှုဖြစ်တဲ့အကြောင်းရင်းကိုအတိမပြည့်ရသေးဘူးလို့သိရပါရယ်။ပောက်ကွဲမှုဖြစ်ပြီးတဲ့နောက်ရဲတွေကအဲ့ဒီအနီးတစ်ဝိုက်ကိုစစ်ဆေးဖို့လူအဝင်အထွက်ပိတ်လိုက်ပြီးအနံ့ခံခွေးတွေလည်းအဲ့ဒီမှာရှိနေခဲ့ပါရယ်။နာမည်ကျော်အင်ဒိုနီးရှားဘေးအန္တရာယ်ကယ်ဆယ်ရေးအရာရှိနူဂရိုဟိုအဆောက်ကင်ဆာရောဂါဖြစ်ကွယ်လွန်တဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်ဒိုနီးရှားသဘာဝဘေးအန္တရာယ်ကယ်ဆယ်ရေးအေဂျင်စီရဲ့အထင်ကရပြောရေးဆိုခွင့်ရှိသူဆူတိုပိုပါဝိုနူဂရိုဟိုဟာအဆောက်ကင်ဆာရောဂါခံစားနေရတာနှစ်နဲ့ချီနေပြီဖြစ်ပြီးဇူလိုင်လ9ရက်နေ့မှာကွယ်လွန်သွားပြီလို့သိရပါဗျ။အသက်49နှစ်အရွယ်ရှိတဲ့နူဂရိုဟိုဟာဇွန်လကလေးကတရုတ်နိုင်ငံကွမ်ဂျိုးမြို့ကဆေးရုံမှာဆေးကုသနေရဖြစ်ပြီးအဲ့ဒီမှာပဲကွယ်လွန်သွားတာဖြစ်ပါတယ်။2018ခုနှစ်အစောပိုင်းမှာနူဂရိုဟိုဟာသူ့ရဲ့အဆုတ်ကင်ဆာရောဂါလွန်နေပြီဖြစ်ကြောင်းကိုထုတ်ပြောခဲ့ပြီးနေမကောင်းသည့်အတိုင်အောင်သူ့ရဲ့အလုပ်တာဝန်တွေကိုဆက်လုပ်ခဲ့ပါတယ်။သူဟာပြင်းထန်တဲ့ဝေဒနာကိုတောင့်ခံရင်းဓာရုကုထုံးခံယူရင်းနဲ့ပဲအလုပ်မပြန်ဆေးရုံကရင်ပေါ်ကနေသတင်းထုတ်ပြန်ချက်တွေရေးတာ၊ဆိုရှယ်မီဒီယာမှာလူလူကိုအသိပေးတာ၊အချိန်မရွေးသတင်းတောက်တွေစီကဖုန်းကိုဖြေးချပေးတာတွေပြုလုပ်ခဲ့သူဖြစ်ပါတယ်။နိုင်ငံရဲ့အထင်ကရပုဂ္ဂိုလ်ဖြစ်တဲ့နူဂရိုဟိုဟာ Twitter ပေါ်မှာ follower 2,000 နီးပါး Instagram မှာ follower 9,000 အတွက်ဘေးအန္တရာယ်ဆရာနောက်ဆုံးအခြေအနေတွေကိုပုံမှန်တင်ပေးခဲ့ပြီးပြီးခဲ့တဲ့နှစ် August လကဓာရုကုထုံးခံယူပြီးမိနစ်ပိုင်းတွင်လွန်ပေါ့ကျွန်းငလီနဲ့ပတ်သက်တဲ့သတင်းတွေကိုမျှဝေခဲ့ပါတယ်။နူဂရိုဟိုဟာသူ့ရဲ့အလုပ်ကြိုးစားမှုတွေကြောင့် Indonesia မှာစုတစိတ်များစွာချီးမြှင့်ခံထားရသူလည်းဖြစ်ပါတယ်။ဆလဘီအာကစားသတင်းမြောက်တင်ဆက်ပေးပါမယ်။အသင်းရဲ့အနာဂတ်စီမံကိန်းမြောက်မှာအီကာဒီနဲ့နိုင်ကိုလန်တို့နှစ်ဦးလုံးပါဝင်ခြင်းမရှိတော့ဘူးလို့အင်တာမီလန်အာကစားထရိုက်တာမာရော့တာအတည်ပြုတဲ့သတင်းကိုတင်ဆက်ပေးပါမယ်။အင်တာမီလန်အသင်းရဲ့အာကစားထရိုက်တာမာရော့တာကအသင်းရဲ့အနာဂတ်စီမံကိန်းတွေမှာတိုက်စစ်မှုအီကာဒီနဲ့ကွင်းလယ်လူနိုင်ကိုလန်တို့နှစ်ဦးလုံးပါဝင်ခြင်းမရှိတော့ဘူးလို့အတည်ပြုပြောကြားလိုက်ပါတယ်။အီကာဒီနဲ့နိုင်ကိုလန်တို့နှစ်ဦးဟာအင်တာမီလန်အသင်းရဲ့အဓိကကစားသမားတွေဖြစ်ပေမယ့်ပြီးခဲ့တဲ့ရာသီမှာအသင်းနဲ့အဆင်မပြေမှုကိုစီရှိခဲ့ကြတာကြောင့်အသင်းကထွက်ခွာဖို့သတင်းကြီးနေတဲ့သူတွေဖြစ်ပါတယ်။အင်တာမီလန်အသင်းဟာလက်ရှိအချိန်မှာဂျူဗင်တက်စ်နီးပြဟောင်းကွန်တီကိုနီးပြတဲ့အဖြစ်ခန့်အပ်ထားပြီးအသင်းကိုလည်းအလုံးစုံပြုပြင်ပြောင်းလဲဖို့စီစဉ်နေရဖြစ်ပါတယ်။အသင်းရဲ့အကစားဒါရိုက်တာမာရတာကတော့ကွန်တီရဲ့အနာဂတ်စီမံကိန်းတွေထဲမှာအီကာဒီနဲ့နိုင်ကိုလန်တို့မပါဝင်တော့ဘူးလို့ပြောကြားခဲ့ပါတယ်။မာရတာကစီမံချက်တစ်ခုကိုရေးဆွဲတည်ဆောက်တဲ့နေရာမှာခမားအနေနဲ့တင့်တော်တဲ့သူတွေကိုရွေးချယ်ဖို့လိုပါတယ်။ကျွန်တော်တို့ကကစားသမားတွေကိုလည်းသူတို့ရဲ့အခြေအနေကိုလေးစွာစွာပြောဆိုခွင့်ပေးထားပါတယ်။အရေးအကြီးဆုံးဖြစ်တဲ့ကလပ်အသင်းရဲ့အခြေအနေကိုလည်းကျွန်တော်တို့ကရှင်းပြထားပါတယ်။အသင်းရဲ့အနာဂတ်အစီအစဉ်တွေမှာသူတို့မပါဝင်တော့ဘူးဆိုတာကိုအီကာဒီနဲ့နိုင်ကိုလန်တို့နှစ်ဦးလုံးတည်ထားပြီးသားပါ။ဒါကသူတို့ရဲ့အရေးအသွေးကိုတန်တရာဝင်တယ်လို့ဆိုလိုတာမဟုတ်ပါဘူး။သူတို့ကပါရမီရှိတဲ့ကစားသမားတွေဖြစ်ပါတယ်။ပါရမီကပြိုင်ပွဲတွေကိုအနိုင်ရအောင်လုပ်ပေးနိုင်တယ်။ဒါပေမဲ့စူဖလားတွေကိုတော့တောင်တင်းတဲ့လူစင်းင်းနဲ့ပဲရယူနိုင်တာပါလို့ပြောကြခဲ့ပါတယ်။လက်ရှိအချိန်မှာအီကာဒီကိုခေါ်ယူဖို့ဂျူဗင်တက်စ်အသင်းကစိတ်ဝင်စားနေပြီးအင်တာမီလန်အသင်းကလည်းသူ့နေရာမှာအစားထိုးဖို့အတွက်မန်ချက်စတာယူနိုက်တက်အသင်းတိုက်စစ်မှုလူကာကိုစိတ်ဝင်စားနေပါတယ်။
နောက်ဆုံးသတင်းတစ်ပုဒ်ကိုတင်ဆက်ပေးပါမယ်။ချယ်ဆီကွင်းလယ်လူ Love Touchy အသင်းနဲ့ငါးနှစ်စာချုပ်သက်တမ်းတိုးခဲ့ပြီးတပတ်လောက်ကပေါင်သသိန်းခွဲရရှိမဲ့သတင်းကိုတင်ဆက်ပေးပါမယ်။Chelsea အသင်းရဲ့အင်္ဂလန်ကွင်းလယ်လူ Love Touchy ဟာအသင်းနဲ့၅နှစ်စာချုပ်သစ်ချုပ်ဆိုခဲ့ပြီးစာချုပ်သစ်အရတပတ်လောက်ကပေါင်သသိန်းခွဲရရှိတော့မယ်လို့သိရပါဗျ။အသက်23နှစ်အရွယ် Chelsea ကွင်းလယ်ကစားသမားဟာ2018ကမ္ဘာဖလားတတိယဆုရအင်္ဂလန်အသင်းမှာပါဝင်ကစားခဲ့သူဖြစ်ပြီးပြီးခဲ့တဲ့ရာသီကလည်း Sarri ရဲ့ Chelsea အသင်းမှာအရေးပါတဲ့ကစားသမားအဖြစ်ရှိနေခဲ့သူဖြစ်ပါတယ်။ Love Touchy ကအသင်းနဲ့၅နှစ်စာချုပ်သစ်ချုပ်ဆိုခဲ့တာဖြစ်ပြီးသူ့အနေနဲ့စာချုပ်သစ်အရတပတ်လောက်ကပေါင်သသိန်းခွဲရရှိတော့မှာဖြစ်ပါတယ်။စာချုပ်သက်တမ်းတိုးခဲ့တာနဲ့ပတ်သက်ပြီး၎င်းကဒီအသင်းမှာနောက်ထပ်၅နှစ်ဆက်ရှိနေခွင့်ရရမယ့်အတွက်အရင်မဲပြောပါရယ်။ကျေးဇူးလေးတင်ပါတယ်လို့အသင်းရဲ့ website ကနေပြောကြားခဲ့ပါရယ်။ Chelsea လူငယ် Academy ထွက်ကစားသမားတဦးဖြစ်တဲ့ Love Touchy ဖာနေပြတဲ့လမ်းပတ်ကင်တွယ်မဲ့လာမယ့်ရာသီမှာပြီးခဲ့တဲ့ရာသီတွေကထက်ပုံမှုပွဲထွက်ခွင့်ရရှိပွဲရှိနေပါရယ်။11ရုပ်တန်ရဲ့ညပိုင်းသတင်းများတိုက်ရိုက်ထုတ်လင်းတင်ဆက်ပေးကြတာပါကြည့်ရှုနားဆင်ပေးကြတဲ့အတွက်ကျေးဇူးထူးပဲတင်ရှိပါရယ်မင်္ဂလာရှိတဲ့ညချမ်းလေးဖြစ်ကြပါစေရှင်